ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ Healthy Season 10ဆက်မှုကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုပါရခင်ဗျာဒီမှာဆိုလို့ရှိရင်လည်းပရိသတ်တွေအတွက်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဘဝတုဒ္ဒရစရာအကြောင်းအရာတစ်ခုကိုတင်ဆက်ပေးသွားမှာဖြစ်ပါရခင်ဗျာဒီနေ့မှာပရိသတ်များအတွက်ကျွန်တော်ပြောပြပြီးတော့ဆွေးနွေးတင်ဆက်သွားမှာကတော့ HN Loan နဲ့ယောဂါပဲဖြစ်ပါရခင်ဗျာအဲ့တော့ဒီယောဂါကတော့ကျွန်တော်နည်းနည်းလေးတော့နာမည်လေးက True Sun လေးရှိတယ်အဲ့တော့ယောဂါကဘယ်လိုလက္ခဏာတွေရှိရပြီးတော့ဒီယောဂါကိုကျွန်တော်တို့နည်းနည်းဘယ်လိုမျိုးပျောက်ကင်းအောင်ကုသကြမလဲဆိုရဲအချက်လက်တွေကိုပြပြဆုံးဆွေးနွေးပေးဖို့အတွက်ဆရာောက်ဖိတ်ခေါ်တော့မှာပဲဖြစ်ပါရခင်ဗျာမင်္ဂလာပါဆရာဟုတ်ကဲ့မင်္ဂလာပါဗျာအဲ့တော့ကျွန်တော်ခုနကပြောခဲ့တယ်လို့ပဲပေါ့နော်တကယ်လို့ကျွန်တော်အရန်ကမှာ HN ပြီးတော့ HN လွန်တဲ့ယောဂါအဲ့တော့အဲ့ဒီယောဂါကဘာကြောင့်ဖြစ်ရလဲပြီးတော့ယောဂါရဲ့သဘောတဘာဝလေးကဘယ်လိုရှိလဲဆိုတာလေပထမဆုံးရှင်းပြပေးပါဦးခင်ဗျာဒါမျိုးတော့ကျွန်တော်တို့ဈေးပညာခေါ်ဆိုရင်နောက်ကို lapse လို့ခေါ်တာပေါ့နော်ဟုတ်ကဲ့ကျွန်တော်တို့ရဲ့အုံနောက်ထဲမှာကျွန်တော်တို့အစိတ်ပိုင်းလေးရှိတယ်ဒီစိတ်ပိုင်းလေးတချို့မှာဒီ hypocretin ဆိုတဲ့ chemicals ပေါ့နော်ပစ္စည်းလေးကိုထုတ်ပေးတယ်ဒီပစ္စည်းလေးကဘာလုပ်ပေးလဲဆိုတော့ကျွန်တော်တို့ဒီ sleep wake cycle လို့ခေါ်တာပေါ့အိတ်နေလားနိုးနေလားဆိုတော့သူကမှန်အောင်လုပ်ပေးတာပေါ့ဒီ rhythm လေးကိုမှန်အောင်လုပ်ပေးတယ်အဲ့တော့ဒီရောက်ဒီနိုးနေတဲ့ချိန်မှာဆိုရင်ခန္ဓာကိုယ်မှာသူ့ရဲ့စိတ်နဲ့ထိန်းနိုင်တဲ့ကြွက်သားတွေလှုပ်ရှားမှုကောင်းရမယ်ဟုတ်လားပြီးတော့ဒီခန္ဓာကိုယ်မှာဆိုရင်ကျွန်တော်တို့ဒီ alert ဖြစ်မယ်ဟုတ်လားဒီလိုကလှုပ်ရှားသွားလာမှုတွေပြုလုပ်နိုင်မယ်အစဒီအပြင်ဖြစ်တာပေါ့နော်ဟုတ်ကဲ့ဒီလိုလူမျိုးမှာဒီလိုမျိုး hypocretin ထုတ်ပေးတာမထုတ်ပေးနိုင်ဖြစ်တယ်ဟုတ်ကဲ့မထုတ်ပေးနိုင်ဖြစ်တဲ့အခါမှာဆိုရင်သူဒီသူ့ရဲ့ sleep wake cycle တွေပုံမှန်မဟုတ်ဘူးပေါ့သူအိတ်နေလားနိုးနေလားဆိုတာသူ့ရဲ့ခန္ဓာကိုယ်ကတစ်ခါလေးမှမသိဘူးဖြစ်တာဟုတ်ကဲ့နော်အဲ့တော့ဘယ်လိုမျိုးဖြစ်လဲဆိုတော့သူဒီတစ်ခါလေးမှနေ့တူကလှုပ်ရှားသွားလာရင်လည်းမိခနဲ့အိပ်ပျော်သွားတယ်အော်နော်ဟိုဥမာအဖြစ်ကျွန်တော်တို့စာရေးနေတယ်အဲ့ချိန်မှာသူမိခနဲ့အိပ်ပျော်သွားပြီးတော့အေးနေတဲ့ဘုံမှာလွတ်ကြပြီးတော့သူ့အတူပဲဒါပြန်ပြီးတော့တိပြီးတော့ပြန်ပြီးတော့နိုးလာတယ်နိုးလာတဲ့ခါမှာ तू အိပ်ပျော်သွားတယ်ဆိုတော့သူ့ကိုသူမသိဘူးဟုတ်ကဲ့ပါအဲစသည်အဖြစ်ပေါ့နော်ဒါမျိုးလေးတွေအဖြစ်တတ်တယ်ဗျနောက်တစ်ခုကကျွန်တော်တို့ဘာဖြစ်တတ်လဲဆိုတော့ visual hallucination ခေါ်တာပေါ့ဟုတ်ကဲ့ဟိုအမြင်အယုံတွေ့လွဲခြင်းတွေတကယ်အပြင်မှာရှိနေတာမဟုတ်ဘူးဒါပေမဲ့ तू ဒီအမြင်အယုံတွေမှားယွင်းပြီးတော့တွေ့လဲပြီးမြင်နေတာမျိုးတွေဒါမျိုးတွေအဲ तू အနေနဲ့ကြုံတွေ့ရတတ်တယ်ကြုံတွေ့ရတတ်တယ်ဆိုတော့ तू အနေနဲ့ကစိတ်ပိစမှုတွေအများများတတ်တယ်ဗျဟုတ်ကဲ့ပါနော်အဲ့တော့ဒီဟာလေးတွေအဲရှိတတ်တယ်ရှိတတ်တော့အဲဒီဟာလေးတွေကမှန်ပါတယ်ဆိုတော့ပြောသလိုလုံးဝပျောက်ကင်းအောင်တော့ကုသသလိုမရဘူးဒါပေမဲ့ဒါလေးကိုညော့သွားအောင်ကျွန်တော်လုပ်ပေးလို့ရတယ်ဟုတ်ကဲ့ပါဥပမာအဖြစ်ကျွန်တော်တို့ဒီလိုမျိုးဆိုရင်အဲစလိတ်တောက်တာလုံးဝရှောင်ကြရမယ်အရက်တောက်တာလုံးဝရှောင်ကြရမယ်ပြီးတော့ကဖိန်းပေါ့ကဖိန်းပါတဲ့အမျိုးတွေဆိုရင်ကျွန်တော်တို့အဲမတောက်တာပို့ပြီးတော့တင့်တော်တယ်ဟုတ်ကဲ့ပါကော်ဖီလည်းဖက်ရည်နော်အဲဒါမျိုးတွေပေါ့နော်စတီမူလန့်စေနော်ကဖိန်းပါတဲ့မျိုးတွေအဲအမျိုးတွေမတောက်တာတင့်တော်တယ်ပြီးတော့နောက်တစ်ခုကအဲအိတ်တဲ့အချိန်ကိုအချိန်သတ်မှတ်ပေးရမယ်ဥပမာဖြင့်အဲညဘက်ဟာလားစင်နာရေးရဝင်မယ်ဟာလားမနေ့ဖက်9နိုင်လောက်အရာပြန်ထားမှာစသည်အဖြစ်ပါတော့အဲ့တဲ့အချိန်ကိုသတ်မှတ်ပြီးပြီးတော့ဒီသတ်မှတ်တဲ့အချိန်တိုင်းလေးအိပ်ပေးရမယ်ပြီးတော့မိမိလို့ညအိတ်ခန်းကြီးပေါ့နော်ညအိတ်ခန်းကြီးအိတ်ဆက်ခန်းကြီးဆိုရင်အစာစားတဲ့ခါမှာသတိထားရမယ်ဥပမာဖြင့်မိမိနောက်ဆုံးစားတဲ့အစာအစာနဲ့အိတ်ဆက်ချိန်နဲ့အနည်းဆုံး၄နိုင်5နိုင်ချားထားတင်တယ်ပြီးတော့နောက်ဆုံးစားတဲ့အစာအစာမှာလည်းအစီများလုံးတဲ့အစာအစာတွေကျဉ်ချက်ဖို့ခက်တဲ့အစာအစာတွေဒါမျိုးတွေကိုတန်တန်တလုံးရှောင်ကျင်းတင်တယ်ဟုတ်ကဲ့နော်အဲအရာမျိုးလေးတွေပြုလုပ်မယ်ပြီးတော့ခန္ဓာကိုယ်လှုပ်ရှားမှုလေးပေါ့နော်ခန္ဓာကိုယ်လှုပ်ရှားမှုလေးပြုလုပ်မယ်ဥပမာဖြင့်15မိနစ်နိုင်ွယ်လောက်လမ်းလျှောက်တာမျိုးလေးတွေပြေးတာမျိုးလေးတွေဒါမျိုးလေးတွေပြုလုပ်ပေးကြရင်ညဘက်မှာလည်းနှစ်ချက်စွာအိပ်ပျော်စေတယ်နှစ်ချက်စွာအိပ်ပျော်တဲ့ခါမှာမျိုးနေဘက်မှာဖြစ်တဲ့ HN လုံးနာလျှော့သွားတာလည်းကျွန်တော်တွေ့ရတယ်ပြီးတော့နောက်တစ်ခုကတော့ကျွန်တော်တို့မိမိစားတောက်တဲ့အစာတောက်ပေါ့နော်စားတောက်တဲ့အစာတောက်မှာအစီများလုံးနာတွေရှောင်ကျင်မယ်ပြီးတော့အစာအစုငေါအစုပြည့်စုံလုံးလို့စားစားတောက်မယ်နောက်ဒါမျိုးလေးတွေပြုလုပ်ပေးလို့ရတယ်ဗျအခုလိုမျိုးပြည့်စုံလုံးဆွေးနွေးပေးတာကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါတယ်ဗျဟုတ်ကဲ့ပါပရိသတ်များခင်ဗျာပရိသတ်များရှူစားအပိနေရတော့ healthy season ပဲဖြစ်ပါရခင်ဗျာပရိသတ်များအနေနဲ့ကျွန်တော်ရဲ့ season ကိုဒုတိယတစ်ချိန်ထပ်မံပြီးတော့ခန်းစားကြည့်ရှုလို့ရတဲ့ဆိုရင်ကျွန်တော်မှာ official facebook fan page ရှိပါတယ်အဲ့တော့ fan page ကိုလည်း like လဲပတ်ဖို့အတွက်ဖိတ်ခေါ်ချင်ပါရခင်ဗျာအားပေးကြည့်ရှုရပရိသတ်များအားလုံးကိုကျေးဇူးထူးမြတ်တင်ရှိပါရခင်ဗျာကျွန်တော်အားလုံးမနေ့ဖြန်မှာပြန်လည်ပြီးဆုံတွေ့ပါမယ်ခင်ဗျာ